ိမ်မဆာ၍ဗုဒ္ဓဘာသာဝင်များနေ့စဉ်လက်တွေ့ကျင့်သုံးတဲ့တရားတော်တဲကမင်္ဂလာစကားနဲ့ပတ်သက်တဲ့မင်္ဂလာတရားကိုအခြေခံပြီးမင်္ဂလာဆောင်ပါဆိုတဲ့လက်တွေ့ကျင့်သုံးဖွယ်ရာမှတ်သားဖွယ်ရာတရားစကားများကိုအ ਨੇ အချင်းဟောကြားပြီးမှဖြစ်ပါတယ်ဘုန်းကြီးတို့မြန်မာနိုင်ငံဟာသီရဝါဒဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်မြန်မာယဉ်ကျေးမှုမြန်မာတလစ်တွေဟာအများအပြားဗုဒ္ဓဘာသာနှင့်တနည်းမဟုတ်တနည်းဆက်စပြီးတော့နေပါတယ်တူနဲ့တူတွေ့ဆုံပေါင်းသိမ်းကြတဲ့အခါမှလည်းပဲဒီဗုဒ္ဓဘာသာအခြေခံပြီးတော့ပေါင်းသိမ်းဆက်ဆံကြပါတယ်လူမှုရေးဘာသာရေးစသည့်အားလျော်စွာဒီဗုဒ္ဓဘာသာဗုဒ္ဓဘာသာကိုအခြေခံပြီးဆောင်ရွက်ကြတာတွေ့ရမှာဖြစ်ပါတယ်ဗုဒ္ဓဘာသာနဲ့ယဉ်နှီးနေကြတဲ့ဗုဒ္ဓဘာသာဝင်များဖြစ်ကြတဲ့အားလျော်စွာတူနဲ့တူတယောက်နဲ့တယောက်တွေ့ကြဆုံကြတဲ့အခါမင်္ဂလာပါလို့နှုတ်ဆက်တဲ့အစဉ်အလာမြန်မာနိုင်ငံမှာရှိပါတယ်အရင်တုန်းကလည်းပဲအဲ့ဒါလိုနှုတ်ဆက်ကြတယ်လို့ယခုခေတ်မှာလည်းပဲနှုတ်ဆက်ကြပါတယ်မြန်မာလူမျိုးများသာမကမြန်မာနိုင်ငံမှာဝင်ထွက်သွားလာနေကြတဲ့နိုင်ငံခြားသားများအပါအဝင်မြန်မာများရဲ့အပြုမူကိုအတူယူပြီးမြန်မာများနဲ့တွေ့တဲ့အခါမှာမင်္ဂလာပါလို့သူတို့လည်းပဲဒါနှုတ်ဆက်ကြတာကိုမြည်တွေ့ရမှာဖြစ်ပါတယ်ဒီတော့အဲ့ဒါကြောင့်မို့သူတို့ကမြန်မာနိုင်ငံကိုမင်္ဂလာ country မင်္ဂလာနိုင်ငံလို့ဒါတင်စားကြပါတယ်အဲ့တော့ဒီမင်္ဂလာဆိုတဲ့စကားမှာမင်္ဂလာဆိုတဲ့စကားဟာပါဠိကနေဆင်းသက်လာတဲ့စကားလုံးဖြစ်ပါတယ်အဲ့ဒီပါဠိစကားလုံးကနေဆင်းသက်လာတဲ့မင်္ဂလာဆိုတဲ့စကားဟာယခုခေတ်မှပေါ်ထွန်းခဲ့တဲ့စကားလုံးမဟုတ်ပါဘူးဖယားရှင်ဒီမင်္ဂလာတရားကိုမဟောကြားမီကတဲ့ကူကမင်္ဂလာဆိုတဲ့ဝဟာရတွေဟာပေါ်ထွန်းလာခဲ့ပြီဖြစ်ပါတယ်လူပြည်ပါသာမကနတ်ပြည်ကိုကြောလူပြည်ကိုကြောပြီးတော့နတ်ပြည်ကိုတောင်းဒီမင်္ဂလာဆိုတဲ့စကားဟာလွှမ်းမိုးသားပါဒါပေမဲ့လို့လူရောနတ်ပါမင်္ဂလာဆိုတဲ့စကားရဲ့အဓိပ္ပာယ်ကိုအတိအကျဘယ်သူကမှမသိဘူးနတ်ပြည်ရောက်သွားတဲ့အခါကျတော့နတ်တွေကဒီမင်္ဂလာအဓိပ္ပာယ်ကိုပေါ်ထွန်းနိုင်ဖို့စီဝေးကြတယ်တိုင်ပင်ကြတယ်ညှိနှိုင်းကြတယ်ဆွေးနွေးကြတယ်ဒါပေမဲ့အတိအကျအဖြေမှန်ကိုဘယ်သူကမှမဖော်နိုင်ဘူးဘယ်နတ်ကမှမဖော်နိုင်ဘူးဒီနေ့တော့နတ်အစီဝေးမှာတရားမင်းစီကိုဒီမင်္ဂလာစကားနဲ့ပတ်သက်လို့တင်ပြကြတယ်တင်ပြတော့တရားမင်းကဒီမင်္ဂလာစကားဟာဘယ်ကနေထွက်လာသလဲလူပြည်ကနေထွက်လာတယ်အဲလူပြည်ကနေထွက်လာတယ်ဆိုရင်လူပြည်ဆင်းပြီးဒီမင်္ဂလာရဲ့အဓိပ္ပာယ်ကိုဖော်ထုတ်မှရမယ်ဆိုပြီးတော့နတ်သားတယောက်ကိုတောင်းပေးလိုက်ပါတယ်အဲနတ်သားကညအချိန်ခါမှာဘုရားရှင်ရှိရာဇေဒဝန်ကျောင်းကိုလာပြီးမင်္ဂလာစကားနဲ့ပတ်သက်လို့ရှောက်ထားပါတယ်ဒါကြောင့်မို့နတ်သားရဲ့ရှောက်ထားချက်အရမင်္ဂလာတရားတော်ဆိုတာဘုရားရှင်ကဟောကြားတော်မူခဲ့ရခြင်းဖြစ်ပါတယ်အဲ့ဒီမင်္ဂလာတရားတော်ကိုလေ့လာလိုက်မယ်ဆိုရင်လူမိုက်တွေကိုမပေါင်းတဲ့ပညာရှိတွေနဲ့ပေါင်းသင်းဆက်ဆံပါဘူဇော်ထိုက်တဲ့ယရနာ၃ပါးနှင့်မိဘဆရာသမားသက်ကြီးရွယ်အိုအသက်ကြီးရင်းတဲ့ပုဂ္ဂိုလ်တွေပညာရှိပုဂ္ဂိုလ်တွေကိုဒါပူဇော်ပါနောက်တစ်ခါဘဝတိုးတက်ရာတိုးတက်ကြောင်းဖြစ်တဲ့သိသိသိထိုင်တဲ့အသိပညာအတတ်ပညာတွေကိုသိအောင်တတ်အောင်သင်ယူလေ့လာစီးပူးရမယ်ကျေးဇူးကြီးမားတဲ့မိဘနှစ်ပါးတွေကိုအတားနှိုင်းဆုံးပြုစုလှုပ်ကြွေးဆောင်လျှောက်ပေးရမယ်လူဘဝရလာတဲ့အခိုက်မှာ
တန်ဖို့ရှိတဲ့လူသားတယောက်ဖြစ်ဖို့အတွက်တရားနိလန်းနဲ့အညီကုသိုလ်ပညာဥစ္စာဒါတွေကိုရအောင်စုဆောင်ပြီးတော့မိမိရဲ့ဘဝတွေကိုညှစ်တင်ရမယ်အမှားအယွင်းတွေကိုဖြစ်စေတတ်တဲ့ဒေါသတရားတွေလောဘတရားတွေထိချုပ်ပြီးတော့လှုပ်ဆောင်ချက်အလိုဟာ အမြန်နှစ်သက်တဲ့လှုပ်ဆောင်ချက်မျိုးကိုလုတ်ကံရမယ်ပြောဆိုရမယ်တစ်ဖက်သားရဲ့ကြည်ပွားရေးချမ်းသာရေးတိုးတက်ရေးကိုလူလားတဲ့စိတ်ဓာတ်မိတ္တဓာတ်အဲ့ဒါကိုရှစ်တန်းတင်းပြီးတော့မိမိတို့ရှာဖွေစုဆောင်ထားတဲ့ဥစ္စာဒနာတွေကဖဲ့ယူပြီးတော့စွန့်ကြဲပေးကမ်းလှူဒါန်းရမယ်ကိုနှစ်တကွ မိမိရဲ့အတန်းအဝန်းဆင်းရဲမှုအမျိုးမျိုးကိုဖြစ်စေတတ်တဲ့ပေါ်ပေါက်စေတတ်တဲ့အတွင်းစိတ်ဓာတ်စိတ်ယုတ်စိတ်ယုတ်မှမှုတွေကိုဖယ်ရှားသုတ်သင်ပြီးတော့တရားနိလန်းနဲ့အညီကြိုးပမ်းအားထုတ်ရမယ်စတဲ့အချက်အလက်များဟာဒါမင်္ဂလာတရားတော်တည်းမှာပါဝင်နေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီမင်္ဂလာတရားတော်တည်းမှာဘုရားမြတ်စွာဟောကြားထားတော်မူခဲ့တဲ့ လက်တွေ့ကျင့်သုံးရမယ်မင်္ဂလာတရားတွေဟာလောကကြီးကိုတကယ်ကိုတိုးတက်ကြီးပွားစေနိုင်တဲ့ငြိမ်းချမ်းစေနိုင်တဲ့ချမ်းသာစေနိုင်တဲ့တရားတွေဖြစ်တာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့မင်္ဂလာဆိုတာလောကကြီးကိုကောင်းကျိုးစီးပွားဖြစ်ထွန်းစေဖို့အတွက်ဖြစ်ထွန်းစေရန်ဖန်တီးနိုင်တဲ့အပြည့်ကင်းသော လုံဆောင်ချက်လို့အချုပ်အဖြစ်ဒီလိုသတ်မှတ်ရမှာဖြစ်ပါတယ်အလုံးအပြောအတွေးတွေထဲမှာတစ်ဖက်သားကိုထိခိုက်ညှိနှိုင်းစေခြင်းမရှိဘဲမိမိအတွေ့ရောလောကသားအတွေ့ပါကောင်းကျိုးဖြစ်စေတဲ့ကိုယ်အမူအရာနှုတ်အပြောအဆူစိတ်အတွေ့အကြံအဲ့ဒါတွေကိုမင်္ဂလာလို့အချုပ်အဖြစ်မှတ်သားရမှာဖြစ်ပါတယ် ကိုယ်အဖြစ်အပြစ်ကင်းအောင်လှုပ်ဆောင်မယ်ဆိုရင်ဒါကိုမင်္ဂလာနှုတ်အဖြစ်အပြစ်ကင်းအောင်ပြောဆိုမယ်ဆိုရင်နှုတ်မင်္ဂလာစိတ်အဖြစ်အပြစ်ကင်းအောင်တွေးကြံမယ်ဆိုရင်ဒါစိတ်မင်္ဂလာဖြစ်လာပါတယ်အဲ့တော့အဲ့ဒါမင်္ဂလာနောက်တစ်ခါမင်္ဂလာဆောင်မင်္ဂလာဆောင်လို့မြန်မာနိုင်ငံမှာ ဒီဝဟာရကလူတိုင်းသုံးဆောင်သုံးနေကြတဲ့ဝဟာရဖြစ်ပါတယ်အဲ့မင်္ဂလာဆောင်ဆိုတဲ့ဝဟာရစကားဟာမင်္ဂလာကပါဠိစကားဆောင်ကမြန်မာစကားအဲ့မင်္ဂလာပါဠိစကားနဲ့ဆောင်ဆိုတဲ့မြန်မာစကားကိုပေါင်းစပ်ထားခြင်းဖြစ်ပါတယ်အဲ့မင်္ဂလာဆိုတာခုနပြောခဲ့ပြီးပြောခဲ့တဲ့အတိုင်းပဲအပြစ်ကင်းတဲ့ကိုယ်အမူအရာနှုတ်အမူအရာ စိတ်အတွေ့အကြံအဲ့ဒါကိုမင်္ဂလာလို့ခေါ်ဆိုခြင်းဖြစ်ပါတယ်အဲ့ဒါလိုအပြစ်ကင်းတဲ့ကိုယ်အမူအရာနှုတ်အမူအရာစိတ်အတွေ့အကြံတွေကိုလက်တွေ့ကျင့်သုံးမယ်ဆိုရင်အဲ့ဒါမင်္ဂလာဆောင်လို့ဓမ္မရှုတောင်းတဲ့ကြည့်ပြီးတော့ပြောလို့ရပါတယ်ဒါတော့အရာဝတ္ထုတစ်ခုကိုတစ်ခုခုကိုမိမိတို့လက်ထဲမှာဖြစ်ဖြစ် အဲ့ဒီမှာပဲဖြစ်ဖြစ်ထက်ပြီးတော့ယူဆောင်သွားမယ်ဆိုရင်အဲ့ဒါဆောင်းလို့ခေါ်ဆိုရသလိုပဲဗုဒ္ဓမြတ်စွာဟောကြားတော်ထားတော်မူခဲ့တဲ့36ရှစ်ဖြာမင်္ဂလာတရားတော်ကိုလက်တွေ့လိုက်နာကျင့်သုံးပြီးနေထိုင်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအမြဲမင်္ဂလာဆောင်တဲ့ပုဂ္ဂိုလ်လို့ခေါ်ဆိုရမှာဖြစ်ပါတယ်ဘုန်းကြီးတို့ကုသိုလ်ကောင်းမှုပြုလုပ်တဲ့အခါမှာဥပမာဆိုပါတော
ပနဲ့တော့တင်လှူမင်္ဂလာစိတ်ဖူးတော့တင်လှူမင်္ဂလာစသည်ဖြင့်အဲ့ဒါလိုမင်္ဂလာဆိုတဲ့စကားလုံးနဲ့တွဲပြီးတော့မိမိတို့ရဲ့အပြုအမူကိုမင်္ဂလာဆိုတဲ့စကားလုံးနဲ့တွဲပြီးခေါ်ဖို့တုံးဆွဲနေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ရှင်ပြုတယ်ယဟန်ခံတယ်အဲ့ဒါကောင်းတာဖြစ်တဲ့အတွက်ကြောင့်
ကောင်းသောလှုပ်ဆောင်ချက်ဖြစ်လို့သူကမင်္ဂလာလို့ခေါ်ဆိုခြင်းဖြစ်ပါတယ်ဒါကြောင့်မို့ရှင်ပြုအလှူမင်္ဂလာရဟန်းခံအလှူမင်္ဂလာအဲ့လိုတွဲပြီးခေါ်ဖို့သုံးနှုတ်နေခြင်းဖြစ်ပါတယ်ဒါပေမဲ့လို့မြန်မာလူမျိုးများဟာမင်္ဂလာဆောင်မင်္ဂလာဆောင်လို့ဆိုရင်လက်ထထိမ်းများတာကိုပဲလက်ထထိမ်းများပြီးတော့အခံပွဲလှုပ်တာကိုပဲမင်္ဂလာဆောင်တယ်လို့ဒီလိုအများအပြားပြောဆိုနေကြတာ လုံးဆောင်နေကြတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါဆိုရင်အဲ့ဒီမင်္ဂလာဆောင်ဆိုတဲ့အဓိပ္ပာယ်ကပြည့်စုံမှုမရှိပါဘူးမင်္ဂလာဆောင်ဆိုတဲ့ဗုဒ္ဓဟောကြားထားတဲ့အဓိပ္ပာယ်နဲ့ပြည့်စုံအောင်ဘုန်းကြီးတို့ရခါစဇနီးမောင်နှံများအတိမှပြုသောအနေအချင်းမင်္ဂလာအခံပွဲပြုလုပ်တဲ့အခါမှာမိမိတို့ရဲ့ဘဝရှေ့ရေး ဘီအန္တရာယ်ကင်းဖို့တိုးတက်ဖို့ကြီးပွားဖို့အတွက်မင်္ဂလာဥက္ကုသို့ပြုလုပ်အားထုတ်ကြတယ်။ဒါသူတို့ကုသို့ပြုလုပ်တာဖြစ်တဲ့အတွက်ကြောင့်အဲ့ဒီကုသို့တရားတွေဟာဘဝကိုတိုးတက်စေတယ်ဖြူစင်စေတယ်တန့်ရှင်းစေတယ်မင်္ဂလာဥက္ကုသို့ပြုလုပ်တဲ့အခါမှာသံဃာတော်များကိုဆွန့်ဆက်ကလှူဒန်းတယ်လှူပဲပြည့်စုံများလှူဒန်းတယ် တဲ့ကြီးရွယ်အိုများမိမိတို့ဘိုးဘာမိဘများကိုလည်းပူဇော်ကတော်ကြတယ်မိမိတို့ရဲ့အပေါင်းအသင်းမိသင်္ဃများကိုလည်းပဲကျွေးမွေးအပ်ခံကြတယ်အဲ့ဒီလှုပ်ဆောင်ချက်တွေဟာကောင်းသောလှုပ်ဆောင်ချက်ဖြစ်တဲ့အတွက်ကြောင့်တော့မင်္ဂလာဆောင်လို့ခေါ်ဆိုခြင်းဖြစ်ပါတယ်အဲ့ဒီကောင်းသောလှုပ်ဆောင်ချက်လို့မင်္ဂလာဆောင်လို့ခေါ်တဲ့လှုပ်ဆောင်ချက်တွေဟာရည်ရွယ်ချက်ကောင်းကောင်းနဲ့လှုပ်ဆောင
song lu kho so jin phit par de yo di mingla song aidong ja kha sa de chein ma tin di mingla ko song tha ya ma mho ba bu mingla so da kaung daw ku nout sait amu ya a lou ko mingla lu kho da phit de atwet jaw ho bwa sou thi tai aw ai di kaung daw ku nout sait amu ya mya ko mi mi do ga let twe jin thong ja ya ma phit par de ऐसे लोग जो जिंदों ढागो मिंगला सांगलो कोसोया ढाबी बारे या फिर उन्हें सारों मातू या बारे दिमिंगला सांगयू जिंहा लुजा दिम का बाबू तेरे समय बा दिमिंगला को सांग ताजा ढागो तू या बारे न सुला नंदिया सामा प्यार लांग डो म्यांग में तो ए नी ऐ न उ न कांबो म्यांग न कांहा म्यांमार में मिकिंग ओजी को अत्यंत बेबी डॉ प्यूसू लोग जुए जा रहे अच्छा तो लुम्या हाले बे मिमी डॉ ये जीसू शें विभान ने बागो अत्यंत बेबी डॉ काकोई साशा प्यूसू लोग जुए जा रहे शिबा लुए पिपी तेरे सांबे पिपी मिमी डॉ ये जीसू जी मारे मिबा डॉ को अटान नहीं सो प्यूसू लोग जुए रहे सो ये बुद्ध म्यास्वा होजा थारो मुखे रे माता पिता उपाधाना मिंगला सूर्य त्याने निन्यू ने त्वजा ऐडा मिंगला त्यागु लेटू चिंतों निचिं भेपा ऐडलो मिंगला त्यागु लेटू चिंतों निरे लू त्रेसं सादे पुगु म्यागु मिंगला सांडे पुगु लू डा धम्मा शूडाउन ने जी भीरो तोनो लू या बारे प्यासिन लेटे चिंतोग माटिका सूर अम्यूदमी ยันตังการมยาเตียจินจังจูโกอาทุ่นไหนบุตรจังดีสอบปีเลยส่วนกองวิยาวิสาปิโสองสองเย็บปีเลยตู้โกไทยเล็บเลยยันดมยาทางการดีเตียรู้นายุมาตาปีเลยเลือดจินโตเข้าไปเลยไอ้ดูกุศลกรรมหุ่นเตียรู้กูเลือดจินโตจินหามิงลาเตีย อนาวิสานิกรรมานิเอตมิงลาโมกตมะอภิเกณฑ์ดอลุซองเจกูลุซองยิมิงลาโซเรเตยาดอเนลิยอญีซวาเลตฤจินโตจินผิดเตอตั่วจาวเอดลุกุโตกัมมุမျိုးปิโลอัธุเตปุกกูกูมิงลาซองเตปุกกูลุขอซูยามาผิดบาเรอนาตะเวตะเทจีเยตะมีมะผิดจาเตมหาตุปาฑาสุลาตุปาฑาตุมนะเทวี
အဲ့ဒီအမျိုးသမီးလေးများလည်းပဲနေ့စဉ်နေ့စဉ်တန်ဃာတို့အပန်း2000သူတို့အိမ်မှာဆုံချက်ကဆုံချက်ပြီးတော့ဆက်ကလှူဒန်းပါတယ်ဆုံလောင်းပါတယ်ကုသိုလ်တရားတွေကိုနေ့စဉ်ပြုလုပ်အားထုတ်ပါတယ်အဲ့တော့အလားတဲ့အချိန်မှာတရားဘာဝနာလည်းပဲပွားများအားထုတ်ကြတယ်သူတို့ရဲ့အပြုအမူသူတို့ရဲ့လှုပ်ဆောင်ချက်တွေဟာကောင်းသောအပြုအမူအပြည့်ကင်းသောအပြုအမူကောင်းသောလှုပ်ဆောင်ချက်ဖြစ်တဲ့အတွက်ကြောင့
lu tamaya ma pibare. Pondo miyama yazawima. Nazi shen bayin chozwa sura shibare. Eri bin bayin chozwa ye atama mutande. The yegong makinu shibare. Bayinga eri du yegong makinu go. Do ye nipside. Sakaimi. อติเคยอติเคยซอยุงกูตับผะบุด้วยตาวุนเป้บะปะยัสสิคั้นเจอะยะมะลุ่ยมะผิดะด้วยจอกตาวุนเป้เจอะยะสกันเป้กูกู้บีอติเคยซอยุงเมกูตับผะบุตัวตั้วบะอะลั้นมายันดูฤาก็เมียะได้ด้วยจอกอันตระฤาก็ชี้นี่ได้ด้วยจอก ပုတ်ဆောင်ပြီးတော့သွားရပါတယ်ဒါကြောင့်မို့သုံးရက်လုံးလုံးသမီးမစားရရှာဘူးဒုက္ခမြသမီးငှပြီးတော့အဲဒီလိုနဲ့နန်းတွဲတဲ့ကိုရောက်သွားပါတယ်နန်းတွဲရောက်ပြီးတော့နန်းတွဲတဲ့ကိုဝင်လိုက်တဲ့အခါမှာနတ်ဘွယ်တင်ထားတဲ့သမီးနဲ့စားစရာများကိုတွေ့တဲ့အခါမှာသူကမနေနိုင်တော့ဘူးအဲသမီးနတ်ဘွယ်တင်ထားတဲ့သမီးဘွယ်ကို စားလိုက်ပြီးမှဘယင်ကိုလှုပ်ကြံဖို့ဘယင်ဆက်တော့ရအခန်းကိုဝင်သွားတယ်အဲဝင်သွားတော့အခွင့်သားတွေကလှုပ်ကြံမယ်လို့လှုပ်တဲ့အခါကျတော့သူကအသည့်တရားဝင်လာတယ်ငါသုံးရက်လုံးသမီးငှပြီးတော့လာခဲ့တဲ့ပုဂ္ဂိုလ်ခုသူ့သမီးကိုငါစားလိုက်ရတဲ့အတွက်ကြောင့်ငါမှာအင်အားတွေပြည့်ဖြိုးလာတယ်အင်အားတွေရှိလာတယ် သူကငါ့ရဲ့ကျေးဇူးရှင်ဖြစ်သွားပြီကျေးဇူးရှင်ကိုပြစ်မှားရင်အပြစ်ကြီးတယ်သူ့ငါမတတ်တော့ဘူးအဲဒါဆိုတော့နောက်ဆုတ်ပြန်လာတယ်သူ့ဘုရင်စီငါစစ်စင်ဘုရင်ကြောစွာစီပြန်လာပြီးအကျိုးအကြောင်းရှင်းပြတဲ့အခါမှာသူ့ရဲ့အရှင်သခင်ဘုရင်ကလည်းကျေးဇူးသိတတ်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်အရေးမယူပါဘူးခွင့်လွှတ်လိုက်ပါအဲ့တော့အဲ့ဒီငခင်ကျူဟာ ကျေးဇူးသိတတ်တဲ့အတွက်ကြောင့်ပါဏာတိပါဒအမှုကနေလက်ကင်းလှုပ်သွားပါတယ်တစ်ဖက်သားလည်းပဲအသက်မသေးရဘူးသူလည်းပဲပါဏာတိပါဒအမှုကနေလှုပ်သွားဒါကြောင့်အဲ့ဒီကျေးဇူးသိတတ်မှုဟာကောင်းကျိုးကိုဖြစ်စေတဲ့အတွက်ကြောင့် มีไอ้ไอ้ไข่ตั้มมาตัวมิงลาโกส่องท้าได้ปกโกลุเปเปียวออกมาได้กะนี้กะบาจี้หาตะอุณะตูเตียวเนี่ยเตียวตะเผ่เนี่ยตะเผ่ตะนายงานเนี่ยตะนายงานไข่ยังดิผิดป้วนดิจะได้สติตัดผ่ณีจะได้บาจังไอ้หลูผิดยะตะแลสรุปพุทธามะสวาเนี่ยมิงลาเตียวโตโกเล็ดตึกอาภิ่มะส่องท้าลุดิหลูผิดณีจะจึงผิดไปได้ถ้าจังโมพ่อยินโตตะตวยกะนี้กะบาจี้ มิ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 เนมิมิปะวงจินมิมิโตยะยวามิมิโตนายงานตะกะบาลุงเยจันเยตูเตเยจีบวาเยออมีเยยะผู้อตเวพุทธะมัสสวาฮ้อจาท้าดอมุงแก่เตะ36ปยาซอกองโจกูผิดเสดตอตูเตจองจีบวาจองผิดเตมิงลาเตียะโตกูอติอติเล็ดตวยไล่นาจิ้นซงพี่รอมิงลาเตียะกูส่องท้าจายามาผิดบาเด นิโกจุอนิอาภิญบ่วงโตดิมิงลาเตียะโตกูเล็ดตวยจิ้นตองยิงช้ําตาแมจีบวาแมตูตแมอะราจังมูอาโลอาโลซอเตียะนาปี้ซาอปองตูรอกองตูพุทธะมัสสวาฮ้อจาท้าดอมุงแก่เตะ36ปยาซอมิงลาเตียะโตเมียกูเล็ดตวยไล่นาจิ้นตองจิ้นอาภิญมิงลาเตียะกูอติอติส่องท้าจะบาซูลุ